ဒီစကားက1944ခုနှစ်ဒုတိယကမ္ဘာစစ်အတွင်းမှာစတင်ထားပါတယ်ဂျာမန်စစ်သားလီမန်စ်ဖိုရဲဟာစစ်မြေပြင်ကိုထွက်ခွာဖို့ပြင်ဆင်နေခဲ့တယ်ယထာပေါ်တက်ခါနီးအချိန်မှာသူ့ဇနီးကတရင်မှာကိုဝင်ထက်ရှိနေပြီဆိုတာကိုသိလိုက်ရတာကြောင့်သူအလွန်ဝမ်းသာသွားပြီးဇနီးကိုနှွေးထွေးစွာဖတ်လိုက်ပါတယ်ပြီးတော့သူ့သမီးလေးကိုလည်းစာရေးပို့ပေးမယ်လို့ကတိပေးပြီးလာမယ့်ခရစ်စမတ်မတိုင်ခင်အိမ်ပြန်လာမယ်လို့ပြောခဲ့ပါတယ်ဒါပေမဲ့အရာအလုံးဟာသူထင်ထားသူဖြစ်မလာခဲ့ပါဘူးလအနေငယ်အကြာမှာဂျာမနီကစစ်ရှုံးသွားပြီးဂျာမန်စစ်သားများစွာကိုဆိုဗီယက်တပ်တွေကဖမ်းဆီးလိုက်ပါတယ်ကလီမန်စ်လည်းရုရှားနယ်မြေကိုကျူးကျော်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့စိုက်ဘေးရီးယားမှာ25နှစ်အလုပ်ကျန်းလုပ်ရမယ့်အပြစ်ဒဏ်ချမှတ်ခံလိုက်ရတယ်အဲ့ဒီနောက်ကလီမန်စ်နဲ့အခြားအကျဉ်းသားတွေကိုအေးခဲနေတဲ့ဆိုဗီယက်တော်အုပ်ကြီးတွေကနေဖြစ်ပြီးအကျဉ်းကန်းစီခေါ်ဆောင်သွားခဲ့ကြတယ်လန်ကီတလျှောက်မှာအလွန်အေးခဲစာလောင်မှုနဲ့ပင်ပန်းနွမ်းနယ်မှုတွေကြောင့်အကျဉ်းသားအများပြားတေဆုံးသွားခဲ့ကြရတယ်။အဆောင်တွေကလည်းအကြမ်းဖက်ဆက်ဆံကြပြီးလူတွေကိုနှိပ်စက်ခဲ့ကြတယ်။မရောက်ခင်လန်တလျှောက်မှာလည်းအများပြားတေဆုံးသွားခဲ့တယ်။အချိန်တန်ကြာခီးနေလာပြီးနောက်မှာတော့ကျန်ရှိတဲ့အကျဉ်းသားတွေဟာစိုက်ဘေးရီးယားရဲ့အဝေးဆုံးနေရာတစ်ခုကအကျဉ်းကန်းကိုရောက်ရှိသွားပါတယ်။အဲ့ဒီနေရာကဘာမှမရှိတဲ့အပြင်အဆုံးမရှိအောင်ကျပြတ်နေတဲ့နှင်းပြင်ကြီးပဲရှိပါတယ်။ပိုပြီးအံ့ဩစရာကောင်းတာကအဲ့ဒီအကျဉ်းကန်းမှာအလွန်ကြီးမားတဲ့နေရံတွေမရှိတဲ့အပြင်လုံခြုံရေးတွေလည်းမရှိပါဘူး။အကြောင်းကတော့ဒီအေးခဲတော်ကြီးကသူတို့အတွက်ထောင်ထက်ပိုပြီးအန္တရာယ်ကြီးလိုပဲဖြစ်တယ်။တယောက်ယောက်လွတ်မြောက်နိုင်ခဲ့ရင်တော့အစားအစာနဲ့နေစရာမရှိဘဲစိုက်ဘေးရီးယားရဲ့အေးစက်မှုတွေမှာအသက်ရှင်ဖို့မဖြစ်နိုင်တဲ့လောက်ပါပဲစခန်းထဲရောက်ပြီးနောက်အကျဉ်းသားတွေကိုစပင်းနဲ့မုတ်စိတ်အားလုံးကိုရိတ်ပစ်လိုက်ပြီးကြောင်မီသွေးတွင်းထဲမှာအလုတ်ကျန်းလုတ်ခိုင်းခဲ့တယ်ပြီးတော့နေတိုင်းစာလောင်မိုးတိတ်နေတဲ့အခြေအနေမှာအေးခဲနေတဲ့မြေအောက်တွင်းတွေထဲမှာအလုတ်လုပ်နေကြရတယ်အကျဉ်းသားအများပြားဟာပင်ပန်းလုံးလို့လဲကျသွားကြပြီးအသက်ရှင်လျက်ပြန်ထွက်မလာနိုင်တော့ပါဘူးတစ်ဖက်မှာတော့ဂျာမနီနိုင်ငံမှာကတ်တရင်ဟာခင်မွန်းစီကတင်းကိုစောင့်မျှော်နေသေးပါလာရီကြသွားခဲ့ပေမဲ့စာတစောင်မှမရောက်လာခဲ့ပါဘူးဒါပေမဲ့သူအသက်ရှင်သေးတယ်လို့ပဲယုံကြည်နေသေးပါဒုတိယကလေးမွေးဖွားပြီးနောက်စာလိုက်ကိုမကြာခဏသွားပြီးခင်မွန်းစီကတတင်းကိုမျှော်လင့်နေစေဖြစ်ပါတယ်စိုက်ဘေးရီးယားမှာတော့နှစ်တွေတဖြည်းဖြည်းကုန်ဆုံးလာခဲ့ပါတယ်ဒီနေ့မှာတော့ကြောင်မီသွေးတွင်းနဲ့အလုတ်လုံနေစဉ်ကြောက်တုံးပြူကျပြီးမြေမြုပ်နေတဲ့အကျဉ်းသားတစ်ယောက်ကိုသူမြင်လိုက်ပါတယ်သူချက်ချင်းပြေးသွားပြီးကယ်လိုက်ပေမဲ့လူကိုဆွဲထုတ်လိုက်တဲ့အချိန်မှာသူ့တငယ်ချင်းဟာတေဆုံးနေပြီဖြစ်တယ်အချိန်ကြာလာတာနဲ့အမျှသူ့ရဲ့စက်ပြင်ပညာကိုစခန်းအရာရှိတွေတတိထားမိလာကြတယ်ဒါကြောင့်အနေနဲ့များတဲ့မိုင်းတွင်အလုတ်ကနေစက်ပြင်အလုတ်ကိုပြောင်းပေးလိုက်ကြတယ်ကိုမာနတ်ဆိုတဲ့အရာရှိတယောက်ကလည်းသူ့ရဲ့ညံရည်နဲ့အရေးချင်းကိုတတိထားမိသွားတယ်။အခြေအနေနည်းနည်းကောင်းလာခဲ့ပေမဲ့ကလီမတ်စ်ဟာထွက်ပြေးဖို့စိတ်ကူးကိုမစွန့်လွတ်ခဲ့ပါဘူး။တညမှာယထာလမ်းမှာအလုပ်လုပ်နေစဉ်အဆောင်တွေအာယုံလွဲနေကြတာကိုတွေ့လိုက်ရတယ်။ဒီအခွင့်အရေးဟာသူ့အတွက်တစ်ချိန်တည်းသောအခွင့်အရေးဖြစ်လို့ကြောင်မီသွေးတဲ့ဆက်ပေါ်တိတ်တဆိတ်တက်လိုက်တယ်။ထို့နောက်တဲ့ယူရီတွန်းလဲတစည်းပေါ်တက်ပြီးထွက်ပြေးဖို့ကြိုးစားပါတော့တဲ့ခဏတာအတွက်လွတ်လပ်မှုကိုခံစားရပေမဲ့ကံမကောင်းစွာနဲ့ပဲအဆောင်တစ်ယောက်ကသူ့ကိုမြင်သွားခဲ့တယ်။မကြခင်မှာဖမ်းမိသွားပြီးစခန်းကိုပြန်ဆွဲခေါ်သွားခံရပါတယ်။ဒါကြောင့်ကြီးမားတဲ့ပြစ်ဒဏ်အနေနဲ့အမိုးကမရှိတဲ့အပြင်ဘက်အကျဉ်းကန်းထဲမှာ2ရက်တိတိပိတ်ထားခံရပြီးအေးဆက်တဲ့မိုးရေထဲမှာတစ်ချိန်လုံးနေခဲ့ရတယ်။အေးလုံးလို့တင်မလို့ဖြစ်သွားပေမဲ့ဇနီးနဲ့သမီးအတွက်တောင်းခံထားခဲ့ပါတယ်။ဒါပေမဲ့ပြန်လွတ်လာတဲ့အခါမှာတော့ပိုဆိုးတဲ့အရာကစောင့်ကြိုနေခဲ့တယ်။သူပြန်ရောက်တာနဲ့အခြားအကျဉ်းသားတွေကတုတ်တွေနဲ့ဝိုင်းရိုက်ကြတယ်။အကြောင်းကတော့သူထွက်ပြေးဖို့ကြိုးစားခဲ့တဲ့အတွက်အဆောင်တွေကအကျဉ်းသားအလုံးကို2ရက်တိတိအစာမပေးဘဲအပြစ်ပေးခဲ့လို့ဖြစ်တယ်။စာလောင်ပြီးဒေါသထွက်နေတဲ့အကျဉ်းသားတွေကသူ့ကိုရိုက်နှက်ကြလို့အပြင်းထန်ဒဏ်ရာရသွားတဲ့အတွက်ထောင်ဆေးရုံကိုပို့လိုက်ရတယ်။ဆေးရုံမှာသူ့ကိုကုသပေးသူကလည်းဖမ်းဆီးခံထားရတဲ့ဂျာမန်ဆရာဝန်တစ်ယောက်ပဲဖြစ်တယ်။တတိပြန်ရလာတာနဲ့ကလီမတ်စ်ကထပ်ပြီးလွတ်မြောက်ဖို့ကြိုးစားအောင်မယ်လို့ပြောခဲ့တယ်။ဒီလောက်ဒုက္ခခံပြီးတာကိုသူလက်မလျှော့သေးတဲ့အတွက်ဆရာဝန်ကလုံးဝအောင့်အော်သွားခဲ့တယ်။ပြီးတော့ဆရာဝန်ကစခန်းအပြင်ဘက်မှာအသက်ရှင်ဖို့မဖြစ်နိုင်လောက်အောင်ခက်ခဲကြောင်းရှင်းပြပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းစခန်းထဲမှာဆက်နေရင်ကြောင်မီသွေးတွင်းတွေကကာဗွန်ဓာတ်တွေကြောင့်အကျဉ်းသားတွေရဲ့အဆုတ်တွေတဖြည်းဖြည်းပျက်စီးနေကြောင်းရှင်းပြခဲ့ပြီးဒီမှာနေရတာကတေးရတာနဲ့တူတူပဲလို့ပြန်ပြောလိုက်တယ်။နောက်ဆုံးမှာတော့ဆရာဝန်ကကလီမတ်စ်ကိုကူညီဖို့ဆုံးဖြတ်လိုက်တယ်။ညဘက်မှာရုံးခန်းထဲခေါ်ပြီးအပြင်မှာအသက်ရှင်နိုင်ဖို့လိုအပ်တာတွေကိုတင်ကြားပေးခဲ့တယ်။စောင်းရသည်မှာထွက်ပြေးရင်ရေခဲနေတဲ့မြစ်တွေကိုဖျက်ကူးရလွယ်ကြောင်းယထာလန်းတွေအနီးမှာဆိုဗီယက်စစ်သားတွေအရေးပေါ်စားစာတွေဖွက်ထားတဲ့ကြောင်းပြောပြတယ်။ထို့နောက်သူ့ရဲ့အနွေးတဲ့ဖနက်မြေပုံနဲ့တနက်တလက်ကိုပေးလိုက်ပါတယ်။အမှန်တော့ဆရာဝန်လည်းထွက်ပြေးဖို့စီစဉ်ထားခဲ့သူဖြစ်ပါတယ်။ဒါပေမဲ့မကြသေးခင်ကကင်ဆာရောဂါရှိနေပြီးအသက်မရှိတော့ဘူးဆိုတာသိလိုက်ရလို့သူ့အခွင့်အရေးကိုကလီမတ်စ်ကိုပေးလိုက်တာဖြစ်တယ်။မထွက်ခွာခင်မှာဆရာဝန်ကသူ့ပစ္စည်းတွေထည့်ထားတဲ့ဘူးကိုပေးပြီးဂျာမနီကိုအသက်ရှင်လျက်ရောက်သွားရင်မိသားစုစီပို့ပေးဖို့တောင်းဆိုလိုက်တယ်။နောက်ပြီးသူလွန်ခဲ့တဲ့ဆောင်းရာသီမှာတေဆုံးသွားကြောင်းပြောပေးဖို့တောင်းဆိုခဲ့တယ်။အဲ့ဒီညမှာပဲကလီမတ်စ်ဟာဒုတိယအကြိမ်လွတ်မြောက်နိုင်ခဲ့ပါတယ်။ဒီတစ်ခါတော့ယထာတွေတည်ယူပို့ဆောင်ရေးစနစ်တွေကိုအသုံးမပြုတော့ဘဲနှင်းမုန်တိုင်းဖုံးလွှမ်းနေတဲ့စိုက်ဘေးရီးယားတော်ရိုင်းတွေကိုခြေလင်တန်းဝင်သွားခဲ့ပါတယ်။နှင်းတွေကသူ့ခြေရာတွေကိုဖုံးကွယ်ပေးနေတဲ့အတွက်လိုက်ရှာသူတွေအတွက်ပိုခက်ခဲစေခဲ့ပါတယ်။မနေ့ရောက်တော့အဆောင်တွေကသူပျောက်သွားတာကိုသိလိုက်ကြပါတယ်။စခန်းအရာရှိကဆရာဝန်ကိုတန်တရားဝင်ပြီးစစ်ဆေးဖို့အလင်းအမြန်သွားခဲ့ပေမဲ့ဆေးရုံရောက်တဲ့အခါဆရာဝန်ဟာကိုတက်တည်ထားပြီးသားဖြစ်နေပါတယ်။တစ်ဖက်မှာတော့ကလီမတ်စ်ဟာအေးခဲနေတဲ့တော်ရိုင်းထဲမှာတယောက်တည်းဆက်လက်ရှောက်လန်းနေရပါတယ်။ဆိုဗီယက်စစ်သားတွေကရှာဖွေရေးအဖွဲ့ကြီးတွေနဲ့လိုက်လံရှာဖွေနေကြပေမဲ့နှင်းတွေစတိုက်ကြနေတာကြောင့်သူ့ခြေရာတွေပျောက်ကွယ်သွားပြီးလိုက်ဖို့ခက်ခဲနေပါတယ်။ရက်တွေတရက်ပြီးတရက်ကုန်ဆုံးသွားခဲ့ပါတယ်။သူ့အစားအစာတွေကုန်သွားပြီးစာလောင်မှုနဲ့ပင်ပန်းနွမ်းနယ်မှုကြောင့်ခန္ဓာကိုယ်ကအားအင်တွေတဖြည်းဖြည်းလျော့နေလာခဲ့တယ်။တစ်ချိန်မှာတော့ပင်ပန်းလုံးလို့အမြင်တွေဝေဝါးလာခဲ့ပါတယ်။သူ့စီကိုလက်တစည်းလာနေတယ်လို့ထင်မိပေမဲ့တကယ်တော့အိမ်မက်တစ်ခုသာဖြစ်နေပါတယ်။
တပတ်ကျော်အစားကောင်းမစားရပဲလမ်းလျှောက်လာပြီးနောက်ဆုံးမှာသူ့ခန္ဓာကိုယ်ကလုံးဝမခံနိုင်တော့ပဲနှင်းထဲမှာသတိလစ်သွားခဲ့ပါတယ်။နာရီအနေငယ်ကြာပြီးနောက်ထူးဆန်းတဲ့အတန်တစ်ခုကြောင့်သတိပြန်ရလာပါတယ်။အနီးနားမှာပင်လယ်ဖြန်တစ်ကောင်ရှိနေတာကိုတွေ့လိုက်ရပြီးဒါဟာတက်ရှင်ဖို့နောက်ဆုံးအခွင့်အရေးဖြစ်နိုင်တယ်ဆိုတာသိလိုက်တဲ့ကလီမတ်စ်ဟာတနက်နဲ့ပြစ်လိုက်ပေမဲ့အားမရှိတော့တာကြောင့်လွဲချော်သွားပါတယ်။ပင်လယ်ဖြန်ကရေထဲကိုထွက်ပြေးသွားပြီးသူလည်းနောက်ကနေအသေးတန်လိုက်ပါတော့တယ်။အဲ့ဒီအချိန်မှာရေခဲပြင်ကရုတ်တရက်ကျိုးကျသွားပြီးသူဟာရေခဲထဲပြုတ်ကျသွားတဲ့အတွက်ခြေထောက်ပြင်းပြင်းထန်ထန်ဒဏ်ရာရသွားပါတယ်။ဒါပေမဲ့လက်မလျှော့ခဲ့ပါဘူး။နောက်ဆုံးမှာပင်လယ်ဖြန်ကိုထပ်မံပစ်ခတ်နိုင်ခဲ့ပါတယ်။ဒါကရက်ပေါင်းများစွာအတွင်းသူ့အတွက်ပထမဆုံးအကြိမ်စာရရှိခဲ့တာဖြစ်ပါတယ်။ဖြန်ရဲ့အစီကိုအသုံးပြုပြီးဒဏ်ရာရနေတဲ့ခြေထောက်ကိုနှွေးထွေးစီကအားအင်တွေပြန်ရလာပါတယ်။ခီးဆက်ရင်သူ့ပတ်ဝန်းကျင်မှာနှင်းပြင်ကြီးတွေပဲမြင်နေရပြီးလူတွေရဲ့အရေးအယောင်တစ်ခုမှမတွေ့ရပါဘူး။အထီးကျန်လွန်းတာကြောင့်စိတ်မပြတ်အောင်ကိုစကားပြောရင်းလမ်းလျှောက်နေခဲ့ရပါတယ်။ရက်တွေဟာလတွေအဖြစ်ပြောင်းလဲသွားတယ်။နှစ်လနီးပါးကြာအောင်နှင်းတော်ကြီးကိုဖျက်ဆီးပြီးနောက်တနေ့မှာတော့အဝေးမှာတစ်ပင်လေးတစ်ပင်ကိုမြင်လိုက်ရတဲ့အတွက်သူ့မျှော်လင့်ချက်တွေပြန်လည်ရရှိလာပါတယ်။ဒါဟာအဆုံးမရှိတဲ့နှင်းပြင်ကြီးတွေကနေထွက်နိုင်တော့မယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်။ဝမ်းသာလုံးလို့တစ်ပင်စီကိုပြေးသွားပြီးဖတ်ထားကမျက်ရည်ကျမိပါတယ်။လာပေါင်းများစွာရေခဲနဲ့နှင်းတွေပဲမြင်ခဲ့ရပြီးနောက်တစ်ပင်တစ်ပင်ကိုပြန်မြင်ရတာကသူ့အတွက်ဝမ်းသာစရာဖြစ်နေပါတယ်။မကြခင်မှာပဲမြင်ကွင်းတွေစတင်ပြောင်းလဲလာပါတယ်။နှင်းပြင်ကျဲကြီးတွေနှဲသွားပြီးတစ်တော်တွေပေါ်လာပါတော့တယ်။လာပေါင်းများစွာအတွင်းပထမဆုံးအကြိမ်ဖြစ်ထင်းစုနိုင်ခဲ့ပြီးမိဖို့ကတစ်တော်ထဲမှာကောင်းကောင်းနားယူနိုင်ခဲ့ပါတယ်။ဒါပေမဲ့စခန်းမှာတော့အရာရှိကသူတည်သွားပြီဆိုတာကိုမယုံကြည်သေးပါဘူး။သူအသက်ရှင်နေသေးတယ်လို့ယုံကြည်ပြီးစိုက်ဘေးရီးယားတခွင်ကီလိုမီတာရာပေါင်းများစွာအထိရှာဖွေရေးဖွဲ့တွေဆက်လက်စေလွတ်နေပါတယ်။ကလီမတ်စ်ကတစ်တော်ထဲဆက်လက်ခီးနေစဉ်ပြင်းထန်တဲ့နှင်းမုန်တိုင်းတစ်ခုကြားရောက်လာပါတယ်။လေပြင်းတွေကတစ်ပင်ကြီးတွေကိုလဲကျစေပြီးတွာလာဖို့မဖြစ်နိုင်လောက်အောင်ဖြစ်သွားပါတယ်။သူရှေ့ဆက်ဖို့ကြိုးစားနေတုန်းတစ်ပင်ကြီးတစ်ပင်ရုတ်တရက်လဲကျလာပြီးသူ့အပေါ်ဖိမိသွားပါတယ်။ကံကောင်းတာကအဲ့ဒီအချိန်မှာစိုက်ဘေးရီးယားမူဆိုးနှစ်ယောက်ဖြစ်သွားနေကြပါတယ်။သူတို့ကကလီမတ်စ်ကိုကယ်တင်ပြီးအသက်ရှင်အောင်ကူညီပေးခဲ့ကြပါတယ်။မူဆိုးနှစ်ယောက်ဟာကလီမတ်စ်ကိုကယ်တင်ပြီးသူတို့နဲ့အတူခီးဆက်ဖို့ခွင့်ပြုလိုက်ပါတယ်။လာပေါင်းများစွာတယောက်တည်းနေခဲ့ရပြီးနောက်ကလီမတ်စ်အတွက်လူသားတွေနဲ့ပြန်လည်တွေ့ဆုံရတာအလုံးဝမ်းသာစရာဖြစ်နေပါတယ်။သူတို့၃ယောက်ဟာတော်ရိုင်းဒေတာကိုဖျက်ဆီးရင်းရက်တော်ကြာခီးငင်ခဲ့ကြပါတယ်။နောက်ဆုံးမှာတော့မြစ်ကြီးတစ်စင်းကသူတို့ရဲ့လမ်းကိုပိတ်ဆို့ထားတာတွေ့လိုက်ရပါတယ်။မြစ်ကိုဖျက်ကူးဖို့တစ်သားဖောင်တဲ့တစ်စင်းတိဆောက်ပြီးရေစီးချက်နဲ့မှတတိထားကဖျက်တန်းကြပါတယ်။ခီးတစ်လျှောက်တိတ်ဘဝတွေကလေးဘဝအမတ်တရားတွေကိုပြောဆိုရင်းသွားနေကြပါတယ်။ဒါပေမဲ့ရုတ်တရက်ရေစီးအားကပုံမူပြင်းထန်လာခဲ့တယ်။မူဆိုးတစ်ယောက်ဟာဟန်ချက်ပြက်ပြီးအေးခဲနေတဲ့မြစ်ထဲပြုတ်ကျသွားပါတယ်။ရေမကူးတက်တဲ့အတွက်ချက်ချင်းနှမြုပ်တော့မဲ့အခြေအနေဖြစ်သွားပါတယ်။ကလီမတ်စ်ကမဆိုင်မတွပဲရေခဲရေထဲခုန်ဆင်းပြီးကယ်တင်ဖို့ကြိုးစားပါတယ်။အလွန်အေးတဲ့ရေနဲ့ပြင်းထန်တဲ့ရေစီးကြားထဲမှာပဲသူ့ကိုကမ်းပေါ်ပြန်ဆွဲတင်နိုင်ခဲ့ပါတယ်။ဒါပေမဲ့ကုန်းပေါ်ကိုပြန်ရောက်တဲ့အခါအံ့ဩစရာတစ်ခုကိုတွေ့လိုက်ရပါတယ်။တတိယမြောက်ဖော်ဟာသူတို့နှစ်ယောက်တည်သွားပြီလို့ထင်ပြီးထွက်ပြေးသွားခဲ့ပါတယ်။ထွက်မသွားခင်မှာသူတို့ရဲ့ရိတ်ခါတွေရွှေတွေအားလုံးကိုခိုးယူသွားခဲ့ပါတယ်။အသက်ကယ်ခံခဲ့ရတဲ့မူဆိုးဟာဒီအဖြစ်ကိုတိလိုက်ရပြီးအလွန်ဒေါသထွက်သွားပါတယ်။နောက်ဆုံးမှာတစ္ဆာဖောက်တဲ့အဖိုးကိုလိုက်ရှာပြီးတနက်နဲ့ပြစ်တက်လိုက်ပါတယ်။အဲဒီနောက်ကလီမတ်စ်နဲ့ဂျန်နဲ့မူဆိုးဟာစိုက်ဘေးရီးယားတခွင်ကိုလာပေါင်းများစွာဆက်လက်ခီးငင်ခဲ့ကြပါတယ်။အချိန်ကြာလာပြီးစောင်းရာသီကထပ်မံရောက်ရှိလာပါတယ်။နှင်းတူကြီးတွေကြားမှာမူဆိုးဟာသူ့ပစ္စည်းတွေအလေးချိန်များလွန်းလို့တည်ရက်ခတ်လာပါတယ်။ကလီမတ်စ်ကကူညီခြင်းတဲ့အတွက်အချို့ပစ္စည်းတွေကိုသူတည်ပေးမယ်လို့ပြောလိုက်ပါတယ်။ဒါပေမဲ့ရွှေခိုးခံရတဲ့ဖြစ်ရဲ့နောက်ပိုင်းမှာမူဆိုးဟာလူတိုင်းကိုတန်တရားဝင်နေသူဖြစ်သွားပါတယ်။သူရုတ်တရက်ကလီမတ်စ်ကသူ့ပစ္စည်းတွေခိုးယူမယ်လို့ထင်သွားပါတယ်။တတိပေးခြင်းမရှိဘဲကလီမတ်စ်ကိုတွန်းလဲပြီးတိုက်ခိုက်လာပါတယ်။ထို့နောက်တော်ရိုင်းထဲမှာတယောက်တည်းပစ်ထားခဲ့ပြီးထွက်သွားပါတယ်။ကလီမတ်စ်ဟာနှင်းထဲမှာသတိလစ်သွားပါတယ်။သတိပြန်ရလာတဲ့အခါသူ့ပတ်ဝန်းကျင်မှာဝန်ပုတ်တွေအုပ်တအုပ်တဖြည်းဖြည်းချင်းကပ်လာတာကိုတွေ့လိုက်ရပါတယ်။ကြောက်လန့်သွားတဲ့ကလီမတ်စ်ဟာအနီးနားကတစ်ပင်တစ်ပင်ပေါ်အမြန်တက်လိုက်ပါတယ်။ဒါပေမဲ့တစ်ပင်ပေါ်ရောက်ခါနီးမှာဝန်ပုတ်တွေတကောင်ကသူ့ခြေထောက်ကိုကိုက်ဆွဲလိုက်ပါတယ်။အားနဲ့နေတဲ့တစ်ပင်ကလည်းသူ့အလေးချိန်ကိုမခံနိုင်ပဲကျိုးကျသွားပါတယ်။ကလီမတ်စ်မြေပေါ်ပြန်ကျသွားပြီးဒီတစ်ခါတော့တကယ်တရားတော့မယ်လို့ထင်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲတနက်တန်တွေတောထဲမှာပဲ့တင်ထက်လာပါတယ်။ဝန်ပုတ်တွေအချို့ချက်ချင်းလဲကျသွားပြီးကျန်တဲ့ကောင်တွေကထွက်ပြေးသွားကြပါတယ်။ဒေတာခံမှုဆိုးတဆူရောက်လာတာကြောင့်ကလီမတ်စ်ဟာနောက်တစ်ချိန်အသက်ရှင်သွားခဲ့ပါတယ်။မူဆိုးတွေကသူ့ကိုရွာထဲခေါ်သွားပြီးဒဏ်ရာတွေကုသပေးကကျမကြီးပြန်ကောင်းလာအောင်စောင့်ရှောက်ပေးကြပါတယ်။နှစ်ပေါင်းများစွာအေးခဲတဲ့တောရိုင်းထဲမှာနေခဲ့ရပြီးနောက်လူတွေနေထိုင်တဲ့ရွာတရွာကိုပြန်မြင်ရတာဟာကလီမတ်စ်အတွက်စိတ်လှုပ်ရှားစရာဖြစ်နေပါတယ်။ရွာသားတွေကလည်းသူ့ကိုနွေးနွေးထွေးထွေးကြိုဆိုကြပြီးငြိမ်းချမ်းစွာနေခွင့်ပေးထားကြပါတယ်။ကိုကာဆိုတဲ့ရွာသားတယောက်ကသူနဲ့အလွန်ရင်းနှီးလာပြီးသူ့မိသားစုနဲ့ပါမိတ်ဆက်ပေးပါတယ်။ဒီကာလအတွင်းမှာကလီမတ်စ်ဟာရုပ်ပိုင်းဆိုင်ရာတာမကစိတ်ပိုင်းဆိုင်ရာပါတဖြည်းဖြည်းပြန်လည်တက်တာလာပါတယ်။ဒါပေမဲ့ငြိမ်းချမ်းမှုကကြာမခံပါဘူး။တနေ့မှာအကျဉ်းစခန်းအာဏာပိုင်တွေစီကစတဆောင်ရောက်လာပါတယ်။အဲ့ဒီစာထဲမှာစိုက်ဘေးရီးယားကအန္တရာယ်ရှိတဲ့ဂျာမန်အကျဉ်းသားတယောက်ထွက်ပြေးသွားကြောင်းသူ့ကိုကူညီသူမှန်သမျှတစ္ဆာဖောက်ဖြစ်တတ်မှတ်ခံရမယ်လို့ရေးထားပါတယ်။ဒီစာကိုကြားလိုက်တဲ့အခါကလီမတ်စ်ဟာရွာမှာဆက်နေရင်အပြစ်မရှိတဲ့လူတွေအန္တရာယ်ကြုံရမယ်ဆိုတာသိလိုက်ပါတယ်။ဒါကြောင့်နှစ်ပေါင်းများစွာအတွင်းပထမဆုံးရရှိခဲ့တဲ့ငြိမ်းချမ်းမှုကိုဆွတ်လွတ်ပြီးထပ်မံထွက်ခွာဖို့ဆုံးဖြတ်လိုက်ရပါတယ်။မထွက်ခွာခင်ရွာသားတွေကအစားအစာရိက္ခာနဲ့အသုံးအဆောင်တွေပေးလိုက်ကြပါတယ်။ထို့အပြင်ကိုကာကအမဲလိုက်ခွေးတစ်ကောင်ကိုလည်းသူ့ဖော်ဖြစ်ပေးလိုက်ပါသေးတယ်။နှစ်ပေါင်းများစွာအတွင်းပထမဆုံးအကြိမ်ဖြစ်ကလီမတ်စ်ဟာတယောက်တည်းမဟုတ်တော့ပါဘူး။သူနဲ့အာဂတ်စ်ဟာမုန်တိုင်းတွေအန်နီယယ်တွေကိုအတူတူရင်ဆိုင်ရင်းလွတ်လပ်မှုစီတို့ဆက်လက်ခီးနေကြပါတော့တယ်။အချိန်ကြာလာတာနဲ့အမျှအာဂတ်စ်ဟာတာမန်ခွေးတစ်ကောင်မဟုတ်တော့ပဲသူ့ရဲ့အရင်းနှီးဆုံးအဖို့ဖြစ်လာပါတယ်။တနေ့မှာအစားအစာရှာဖွေနေစဉ်အာဂတ်စ်ကတစ်တော်တွင်းဝတ်ထားတဲ့တစ်ဆက်ယုံတစ်ခုစီပြေးသွားပါတယ်။ကလီမတ်စ်လည်းနောက်ကလိုက်သွားရအလုပ်သမားတွေကသူ့ကိုတွေ့သွားကြပါတယ်။အစာပိုင်းမှာတော့သူ့ကိုတန်တရားဝင်ကြပေမဲ့သူ့ရဲ့အခြေအနေဆိုးရွားနေတာနဲ့ဇက်ကြောင်းကိုကြားပြီးနောက်တနာသွားကြပါတယ်။သူတို့ကအစားတောက်ကျွေးပြီးဂျာမနီဘက်ကိုပိုနီးစေမဲ့အနောက်ဘက်သို့သွားတဲ့ယထာတစည်းပေါ်တက်နိုင်အောင်ကူညီပေးကြပါတယ်။နှစ်ပေါင်းများစွာအတွင်းပထမဆုံးအကြိမ်ကလီမတ်စ်ဟာတကယ်အိမ်ပြန်ရောက်နိုင်တော့မယ်လို့ယုံကြည်လာပါတယ်။
ဒါပေမဲ့ကန်ဆိုးစွာနဲ့ပဲနောက်ထပ်တစ္ဆာဖောက်မှုတစ်ခုကစောင့်နေပါတယ်တစ်ဆက်ယုံပိုင်ရှင်ဟာကလီမတ်ရဲ့ဒီနေရာကိုအချင်းစခန်းအာဏာပိုင်တွေထံလှုပ်ဝက်သတင်းပေးလိုက်ပါတယ်အဲ့ဒီကြောင့်ကလီမတ်ကိုနှစ်ပေါင်းများစွာလိုက်လံဖမ်းဆီးနေတဲ့စခန်းအရာရှိဟာယထာဘူတာမှာစစ်သားတွေချထားပြီးခြုံကိုတိုက်ခိုက်ဖို့စီစဉ်ပါတော့တယ်ယထာဘူတာနာကိုရောက်လာချိန်မှာကလီမတ်ကလက်နက်ကင်စစ်သားတွေစောင့်နေကြတာကိုမြင်လိုက်ရတဲ့အတွက်တခုခုမှားနေပြီဆိုတာချက်ချင်းသဘောပေါက်သွားပါတယ်အချိန်မဆွဲတော့ပဲအာဂတ်ကိုခေါ်ပြီးယထာမရက်ခင်လှုပ်ရှားနေတဲ့ယထာဘော်ကခုန်ချလိုက်ပါတယ်စစ်သားတွေကဒါကိုမြင်သွားပြီးလိုက်ဖမ်းပါတော့တယ်ယထာလန်းတွေကြားထဲမှာကလီမတ်အသေးတန်ပြေးနေစဉ်ကြီးစံတွေကသူ့ပေးပတ်လဲကိုပြန်ဝဲနေပါတယ်အဲ့ဒီအချိန်မှာစခန်းအရာရှိကိုယ်တိုင်သူ့ရှေ့မှာပေါ်လာပြီးထွက်ပြေးလန်းကိုပိတ်လိုက်ပါတယ်ကလီမတ်အတွက်အရာအလုံးပြီးဆုံးတော့မယ်လို့ထင်လိုက်တဲ့အချိန်မှာသူ့ခွေးကရုတ်တရက်ခုံအုပ်ပြီးအရာရှိကိုတိုက်ခိုက်လိုက်ပါတယ်ဒီလိုနဲ့ကလီမတ်ထပ်မံလွတ်မြောက်ဖို့အချိန်ရသွားပါတယ်သူဆက်ပြေးနေစဉ်တနက်တန်တစ်ချက်ထွက်ပေါ်လာပါတယ်နောက်ပြန်လဲကြည့်လိုက်တဲ့အခါအာဂတ်ဟာမြေပေါ်မှာလဲကျနေပြီးစစ်သားတွေရဲ့ကြီးစံထိမှန်တေဆုံးသွားတာကိုတွေ့လိုက်ရပါတယ်ဒီမြင်ကွင်းဟာသူ့နှလုံးသားကိုအပြင်းထန်ထိခိုက်စေပါတယ်နှစ်ပေါင်းများစွာတော်ရိုင်းထဲမှာအတူတူရှင်တန်လာခဲ့တဲ့သူ့ရဲ့တူးရဲသောဖော်ဟာမရှိတော့ပါဘူးဒါပေမဲ့သူရက်တက်လို့မရပါဘူးရက်လိုက်တာနဲ့အရာအလုံးဆုံးရှုံးသွားမှာဖြစ်ပါတယ်ဒါကြောင့်မျက်ရည်တွေမျိုးတိတ်ရင်ဆက်ပြေးခဲ့ပါတယ်ခဏကြာမှတရားတစင်းပေါ်တက်ပြီးအောက်ကဖြတ်သွားတဲ့ယထာတစည်းပေါ်ခုန်ချလိုက်နိုင်ပါတယ်ဒီတစ်ခါလဲတီတီလေးလွတ်မြောက်သွားပြန်ပါတယ်အချိန်တွေကလည်းဆက်လက်ကုန်ဆုံးသွားပါတယ်1950နှစ်ရောက်လာချိန်မှာသူဟာအိမ်ပြန်ဖို့ကြိုးစားနေတာ9နှစ်နီးပါးရှိနေပြီဖြစ်ပါတယ်အဲ့ဒီအချိန်မှာအာရှအလဲပိုင်းဒေသတစ်ခုကိုရောက်လာပြီးဈေးတစ်ခုတည်းရှောက်သွားနေပါတယ်စာလောင်လုံးပေမဲ့ပတ်စံတပြားမှမရှိတော့ပါဘူးဈေးထဲကပန်ကိတ်ရောင်းနေတဲ့မိန်းကလေး2ယောက်ကသူ့ကိုတတိထားမိသွားပြီးတနာလို့ပန်ကိတ်တစ်စကိုပြလိုက်ကြပါတယ်သူလည်းကျေးဇူးတင်စွာနဲ့စားလိုက်ပါတယ်နောက်တော့ဖះเจ้าတစ်ခုတည်းဝင်ပြီးဆူတောင်းပါတယ်အဲ့ဒီနေရာမှာချမ်းသာတဲ့လူတစ်ယောက်ကသူ့ကိုတတိထားမိသွားပါတယ်အခြားသူတွေနဲ့မတူပဲဒီလူကကလီမတ်ဟာတာမန်ခီးတဲ့မဟုတ်ဘူးဆိုတာသိလိုက်ပါတယ်ဒါပေမဲ့အာနာပိုင်တွေထံတိုင်ကြားမဲ့အစားကူညီဖို့ရွေးချယ်လိုက်ပါတယ်ဘာကြောင့်လဲဆိုတော့သူကိုယ်တိုင်လည်းအတိတ်မှာအချင်းကြဘူးသူဖြစ်ပြီးဒုက္ခကိုနားလဲသူဖြစ်လို့ပါသူ့အိမ်ကိုခေါ်သွားပြီးကလီမတ်ကိုရေချိုးမုတ်စိတ်ရေခိုင်းပြီးတန်ရှင်းအောင်လုပ်ပေးပါတယ်နှစ်ပေါင်းများစွာအတွင်းပထမဆုံးအကြိမ်ဖြစ်ကလီမတ်ဟာလူရုပ်ပြန်ပေါက်လာပါတယ်ထို့နောက်အဲ့ဒီလူကနိုင်ငံကူးလက်မှတ်တစ်စောင်ပေးလိုက်ပါတယ်ဒါဟာနေဆက်ကိုဖျက်ပြီးဂျာမနီကိုပြန်နိုင်ဖို့အခွင့်အရေးဖြစ်ပါတယ်ကလီမတ်ဟာကျေးဇူးတင်စွာနဲ့နေဆက်စီခီးဆက်သွားပါတယ်တစ်ဖက်မှာတော့သူ့ကိုနှစ်ပေါင်းများစွာလိုက်ဖမ်းနေတဲ့စခန်းအရာရှိကလည်းအရှုံးမပေးသေးပါဘူးဂျာမနီမှာတော့သူ့ရဲ့သမီးဟာ10ကျော်သက်အရွယ်ရောက်နေပါပြီ။ဒါပေမဲ့ဖခင်တနေ့နေ့ပြန်လာမယ်လို့ယုံကြည်နေဆဲဖြစ်ပါတယ်။နောက်ဆုံးမှာတော့ကလီမတ်ဟာဆိုဗီယက်နယ်မြေနဲ့ပြင်ပကမ္ဘာကိုခွဲထားတဲ့နယ်စပ်ဂိတ်စီရောက်လာပါတယ်။ထိုအချိန်မှာသူ့နှလုံးခုန်နှုန်းတွေမြန်လာပါတယ်။အမှားတစ်ချက်ဖြစ်သွားရင်9နှစ်လုံးစူးစမ်းခဲ့သမျှအားလုံးပျက်စီးသွားနိုင်ပါတယ်။တဖြည်းဖြည်းနဲ့နိုင်ငံကူးလက်မှတ်အတူကိုအရာရှိထံပေးလိုက်ပါတယ်။အရာရှိကစားရွက်စာတမ်းတွေကိုတေချာစစ်ဆေးပါတယ်။စက္ကန့်အနည်းငယ်ဟာနာရီပေါင်းများစွာကြာတယ်လို့ခန်းစားရပါတယ်။နောက်ဆုံးမှာတော့တစိမ့်တုံးထူလိုက်တဲ့အတွက်သူဖြတ်တန်းခွင့်ရသွားပါပြီ။နှစ်များစွာကြာဆင်းရဲမှုတွေခံရပြီးနောက်လွတ်လပ်မှုနဲ့ခြေလန်းနေငယ်သာဝေးတော့တာဖြစ်ပါတယ်။ဒါပေမဲ့တရားတော်အရောက်မှာမီးအောင်ပြင်းပြင်းတွေကသူ့မျက်နှာကိုထိုးလိုက်ပါတယ်။ရှေ့ကိုကြည့်လိုက်တော့စခန်းအရာရှိကရက်ဆောင်နေပါတယ်။သူဟာဆိုဗီယက်မြေပေါ်မှာရှိနေသေးတာကြောင့်အရာရှိကဖမ်းဆီးပိုင်ခွင့်ရှိနေသေးတာကိုသဘောပေါက်သွားပါတယ်။အရာအလုံးပြီးဆုံးတော့မယ်လို့ထင်လိုက်ရပါတယ်။ဒါပေမဲ့စက္ကန့်အနည်းငယ်ကြာတိတ်ဆိတ်နေပြီးနောက်အရာရှိကဘေးဖယ်ရက်လိုက်ပြီးဖမ်းဆီးမဲ့အစားလွတ်မြောက်ခွင့်ပေးလိုက်တာဖြစ်ပါတယ်။နှစ်ပေါင်းများစွာသူ့ကိုလိုက်ဖမ်းရင်သူ့ရဲ့စိတ်ကြမ်းခိုင်မှုဉာဏ်ရည်နဲ့မယုံနိုင်တော့တဲ့အသက်ရှင်လူစိတ်တွေကိုလေးစားလာခဲ့ကြောင်းပြောလာခဲ့ပါတယ်။ဒီတိုက်ပွဲဟာနိုင်ငံရေးအရာမဟုတ်တော့ပဲစစ်သား2ယောက်ကြားကရှင်ပြိုင်မှုတစ်ခုဖြစ်သွားခဲ့ကြောင်းလည်းပြောပါတယ်ပြီးတော့ဒီတိုက်ပွဲမှာမင်းနိုင်ရခဲ့တယ်လို့ဆိုလာပါတယ်ကလီမတ်ဟာတရားကိုဖျက်ကျော်ပြီးဆိုဗီယက်နယ်မြေကိုထာဝရဆုံးခွာသွားပါတယ်နောက်ဆုံးမှာတော့ဂျာမနီကိုပြန်ရောက်လာပါတယ်တနေ့မှာသူ့ရဲ့မွေးရမြေနီးကိုရောက်လာပြီးမိသားစုကိုအဝေးကနေကြည့်နေပါတယ်အထီးကျန်မှုတွေကြားမှာရှင်တန်ရင်ဒီအချိန်ကိုနှစ်ပေါင်းများစွာစိတ်ကူးရင်ခဲ့ပါတယ်အခုတော့တကယ်ဖြစ်လာပါပြီသူ့ဇနီးနဲ့သမီးဟာဖះเจ้าကိုသွားနေကြပါတယ်နှစ်ပေါင်းများစွာကြာသွားပြီဖြစ်လို့သူတို့စီချက်ချင်းမသွားရဲပါဘူးဒါပေမဲ့သူ့သမီးကရုတ်တရက်နောက်ပြန်လှည့်ကြည့်လိုက်ပါတယ်ပြီးတော့သူ့ကိုမြင်သွားပါတယ်အသက်ရှင်လျက်ပြန်လာနိုင်မယ်လို့ဘယ်သူမှမထင်ထားတဲ့ဖခင်ဟာသူတို့ရှိမှတကယ်ရက်နေပါတယ်ကတရင်ဟာစိတ်လှုပ်ရှားမှုတွေနဲ့မျက်ရည်ကျရင်ကလီမတ်ကိုဖတ်ထားလိုက်ပါတယ်ဆယ်စုနှစ်တခုနီးပါးခွဲခွာခဲ့ရတဲ့မိသားစုဟာနောက်ဆုံးမှပြန်လည်ဆုံစည်းနိုင်ခဲ့ကြပါတယ်ဒီလိုနဲ့ကမ္ဘာပေါ်ကအခက်အခဲဆုံးပတ်ဝန်းကျင်တွေကတခုမှရှင်တန်နိုင်ခဲ့ပြီးဘယ်သူမှမလွတ်မြောက်နိုင်ဘူးလို့ယူဆထားတဲ့အချင်းစခန်းကနေလွတ်မြောက်ခဲ့တဲ့ကလီမတ်ဖော်ရဲဟာမဖြစ်နိုင်ဘူးလို့ထင်ရတဲ့အရာကိုအောင်မြင်စွာလုပ်ပြနိုင်ခဲ့ပြီးသူချစ်ရတဲ့မိသားစုစီပြန်ရောက်သွားခဲ့ပါတော့တယ်